မင်္ဂလာပါပြည်သူ့နဲ့ထိုင်မှန်ကတင်ဆက်ပေးနေကြဖြစ်တဲ့ SCB တရားကြောင့်စီစဉ်လေးကနေပြန်လေးကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့ပရိသတ်တို့အတွက် SCB Foundation ကထိန်းသိမ်းထားတဲ့ Safe Class အုပ်စုဝင် SCB 590ရဲ့အကြောင်းကိုတင်ဆက်ပေးဖို့ရွေးချယ်ထားပါရစေ။ဒီ SCB 590ရဲ့ထူးခြားချက်ဟာလူသားတွေရဲ့နာကျင်မှုကိုမျှဝေခံစားနိုင်စွမ်းရှိတဲ့ SCB ပဲဖြစ်ပါတယ်။သူရဲ့ပုံစံကသဘင်ပုတ်တိုင်နဲ့အသက်16နှစ်ဝန်းကျင်လောက်ရှိမဲ့ယောက်ျားလေးတစ်ယောက်နဲ့တူပါတယ်။နောက်ပြီးသူ့ကိုကြည့်လိုက်ရင်လည်းဘာမှထူးထူးခြားခြားမတွေ့ရပဲတန်မှန်10ကျော်သက်အရွယ်ကောင်းလေးတစ်ယောက်နဲ့ဘာမှမကွာပါဘူး။သူဟာလူတစ်ယောက်ကိုသူ့ရဲ့လက်နဲ့စမ်းကင်လိုက်မယ်ဆိုရင်သူ့ရဲ့လက်နဲ့ထိတဲ့သူမှခံစားရတဲ့အနာတွေအလုံးယူပစ်တယ်လို့ပျောက်သွားစေနိုင်စွမ်းလည်းရှိပါတယ်။အမှန်တော့ SCB 590လက်နဲ့ TV ပျောက်သွားတဲ့လူတွေရဲ့အနာရီယောဂါတွေဟာသူ့စီကိုကူးပြောင်းရောက်ရှိသွားခဲ့တာဖြစ်ပါတယ်။ပြောရမယ်ဆိုရင်တော့ SCB 590ဟာလူတွေရဲ့နာကျင်မှုကိုယူပြီးသူကပဲကိုစားခံပြီးတဲ့သဘောပဲဖြစ်ပါတယ်။တချို့ကတော့သူ့ကို TJ Bright လို့လည်းခေါ်ကြပါတယ်။ SCB 590ဟာလူတယောက်စီကဒဏ်ရာတွေကိုသူ့ရဲ့ခန္ဓာကိုယ်ပေါ်ရောက်သွားစေတဲ့အခါအဲ့ဒီလူနာကျင်ခဲ့တယ်လို့ထပ်တူထမြနာကျင်မှုကိုကိုယ်တိုင်ခံစားရတဲ့အပြင်သူ့ရဲ့ခန္ဓာကိုယ်မှာလည်းအမားရွတ်တွေထင်ကျန်ရခဲ့ပါတယ်။နောက်ပြီးသူဟာခန္ဓာကိုယ်ပိုင်းမှသာမကပဲစိတ်ပိုင်းဆိုင်ရာမကျန်းမာတဲ့သူတွေကိုလည်းပျောက်ကင်းစေနိုင်ပြီးဒီလိုမျိုးလုပ်ပေးမယ်ဆိုရင်တော့သူဟာစိတ်ကျန်းမာရေးမကောင်းတဲ့သူတစ်ယောက်လိုဖြစ်သွားပါတယ်။ဒါပေမဲ့စိတ်ကျန်းမာရေးကိုကုသပျောက်ကင်းစေတာနဲ့ပတ်သက်ပြီးတော့အကန့်အသတ်တော့ရှိပါတယ်။အရက်တွေးမူရီစေးတွေကြောင့်စိတ်ဖောက်ပြန်နေတာမျိုးကိုတော့ SCB 590ကပြအောင်မကုသပေးနိုင်ပါဘူး။ပြီးတော့ပရာလောကသားတွေပြူစားလို့ယူနေတဲ့လူတွေကိုလည်းမပျောက်ကင်းစေနိုင်ပါဘူး။ဒီ SCB 590ဟာ foundation ကိုရောက်လာကစားတော့ကဆိုရင်သူ့ရဲ့ခန္ဓာကိုယ်မှာအမာယိုးဆိုတာမရှိတော့ပါဒါပေမဲ့သူရောက်လာပြီးမကြခင်မှာပဲသူ့ရဲ့တကူလုံးအနာရီယောဂါတွေပြေးသွားပြီးဆေးရုံမှာကုသပေးတဲ့အခြေအနေတော့ဖြစ်သွားခဲ့ရပါတယ်။နောက်ပြီးသူ့ကိုလည်း SCB 900ကိုတိုက်ကျွေးရပါတယ်။ SCB 900ကိုတောက်လိုက်ပြီး2နာရီအတွင်းမှာပဲ SCB 590ခံစားနေရတာတွေပျောက်ကင်းသွားပါတယ်။ဒါပေမဲ့တခုရှိတာက SCB 590ပျောက်ကင်းစေနိုင်တဲ့အနာရီဟာလည်းတက်တန်းတော့ရှိပါတယ်။သူကုသပေးရမယ့်အနာယောဂါဟာအလွန်ဆုံးကြာရင်လွန်ခဲ့တဲ့2နာရီအကြာကစတင်တဲ့အနာမျိုးဖြစ်ရပါမယ်။ဒီထက်ပိုပြီးကြာခဲ့တယ်ဆိုရင်တော့သူလည်းမကုသနိုင်ပါဘူး။သုတေသနပညာရှင်တွေရဲ့စမ်းသပ်ချက်အရကတော့ DSCB 590ဟာတာမန်လူတစ်ယောက်လိုပဲစိတ်ပိုင်းဆိုင်ရာခံစားနိုင်စွာရှိပါတယ်။သူဟာသုတေသနပညာရှင်ဒေါက်တာ Bright လက်ထက်ကိုရောက်သွားတဲ့အချိန်မှာတော့အတော်လေးအပြောင်းအလဲကြီးဖြစ်သွားခဲ့ပါတယ်။ဒေါက်တာ Bright ဟာ SCB 590ကိုလူတွေရဲ့စိတ်ပိုင်းဆိုင်ရာခံစားမှုတွေစိတ်ဖိစီးမှုတွေကိုပျောက်ကင်းအောင်လုပ်ခိုင်းပါတယ်။ SCB 590ဟာလည်းခိုင်းတဲ့အတိုင်းလူတော်တော်များများရဲ့စိတ်ခံစားချက်တွေကိုကုစားပေးပြီးတဲ့နောက်မှာတော့သူ့ရဲ့ညံရီဟာ16နှစ်ကနေ3နှစ်သားကလေးတစ်ယောက်ရဲ့ညံရီအဆင့်ကိုရောချသွားခဲ့ပါတယ်။နောက်ပြီး SCB 590ကုသပျောက်ကင်းစေတဲ့အထက်မှာအန်အောစရာအကောင်ဆုံးကတော့မိခင်ပိုက်ထဲကလွန်ခဲ့တဲ့တနင်္လာကျော်ကမှတည်သွားတဲ့တရီသားကိုကြမ်းကြမ်းမှမှပြန်လည်မွေးဖွားလာစေခဲ့တာပဲဖြစ်ပါတယ်။သူ့မွေးပေးလိုက်တဲ့ကလေးကိုတော့သူစင်နာပညာရှင်တွေက SCB 321လို့သတ်မှတ်ခဲ့ကြပါတယ်။ဒီ SCB 321ဟာမူရင်းအဖြစ်တော့မိခင်ပိုက်ထဲမှာတည်နေတဲ့လူသားမိန်းကလေးတစ်ယောက်ဖြစ်ပြီးသူစီနာပညာရှင်ဒေါက်တာအာဒမ်တို့ရဲ့သမီးလေးပဲဖြစ်ပါတယ်။ဒေါက်တာအာဒမ်ဟာ SCB 590ရဲ့အစွမ်းကိုအကြီးအကျယ်အသုံးချခဲ့ပြီးသူ့ရဲ့သမီးကိုလည်း SCB ဘဝရောက်ရှိသွားစေခဲ့က SCB 321ဖြစ်လာခဲ့တာပါ။ဒီ SCB 321ဟာစကားမပြောနိုင်ပါဘူး။အသားကြီးကလည်းသွေးမရှိရလားလို့မေးရလာအောင်ဆွတ်ဆွတ်ကိုဖြူနေပါတယ်။ညံကြီးကလည်းအယံနေပြီးခန္ဓာကိုယ်ကလည်းအကူကရိယာတွေနဲ့ထိမ့်မိထားရပါတယ်။အဲ့ဒီအပြင်နှလုံးကလည်းဖန်တီးထားတဲ့နှလုံးအတူဖြစ်ပြီးလမ်းလျှောက်ရင်လည်းဂျိုင်းတော့အသုံးပြုရပါတယ်။ဒီ SCB 590ရဲ့အစွမ်းကြောင့် SCB 321ဟာခန္ဓာကိုယ်ကမတန်ဆွမ်းတယောက်လိုဖြစ်နေပေမဲ့ရုပ်ရည်ကတော့နှစ်တွေဘလောက်ကြာအိုမင်းသွားတယ်ဆိုတာမရှိဘဲသူမရဲ့နှကူပုံစံအတိုင်းပဲရှိနေပါတယ်။ဒါပေမဲ့တော့သူမဟာ SCB 590လိုမျိုးယောဂပျောက်ကင်းနိုင်စွမ်းမရှိတော့ကြာလာရင်အားနည်းလို့တဲ့ခန္ဓာကိုယ်ကြောင့်ပြိုလဲသွားလိမ့်မယ်လို့ပညာရှင်တချို့ကလည်းတွက်ချက်ထားကြပါတယ်။ဒီ SCB 321ရဲ့နှလုံးကိုပထမဦးဆုံးအချိန်အတူတက်ဆင်ခဲ့တော့ကသူမဟာအခုလောက်ထိအခြေအနေမဆိုးွားခဲ့ပါဘူး။သူမရဲ့ညံရီကိုလည်းအတော်အသင့်ထိမ့်သိမ့်နိုင်ခဲ့ပါရယ်။တာမန်ကိစ္စလေးတွေကိုလည်းကိုယ်တိုင်လုပ်တက်အောင်သင်ယူနိုင်စွမ်းရှိပါရယ်။စကားတော့မပြောတတ်ပေမဲ့ကလေးတယောက်လိုနာနာကျင်ကျင်အောငူတက်ပါရယ်။သူမဟာဒေါသလည်းထွက်တတ်တယ်လို့မနစ်တတ်တဲ့အရာတွေမနစ်တတ်တဲ့အကြောင်းကိုလည်းပြပြီးလိုက်ပါခံစားနိုင်စွမ်းရှိပါရယ်။ဒီနေ့မှာတော့သူစင်နာပညာရှင်ဒေါက်တာအာဒမ်ဟာ SCB 590ကိုသူ့ရဲ့အစမ်းသက်ခံစီကိုခေါ်သွားပါရယ်။အခန်းထဲမှာလည်းအာဒမ်ရဲ့ဇနီးဖြစ်သူကမွေးကင်းစားကလေးတယောက်ကိုပွေးပိုင်ရင်ငိုနေတာတွေ့ရပါရယ်။တမီလေးရဲ့နာမည်ဆာရာကိုလည်းအဆက်မပြတ်တူတူလေးခေါ်နေပါရယ်။အဲ့ဒီအချိန်ဒေါက်တာအာဒမ်ကလည်း SCB 590ကိုကျေးဇူးပြုပြီးမင်းရဲ့ညီမလေးအတွက်တစ်ခုလုပ်ပေးပါအောင်လို့စိုးရိမ်တကြီးပြောလိုက်ပါတယ်။အဲ့ဒီအချိန် SCB 590ကလည်းဇနီးဖြစ်သူစီကိုခက်သွက်သွက်ရှောက်လာပြီးအသက်မရှိတော့တဲ့ကလေးရဲ့ရင်ဘတ်ကိုသူ့ရဲ့လက်တင်လိုက်ပါတယ်။
သူရဲ့လဝနဲ့ကလေးကိုဖြည်းဖြည်းချင်းပုတ်တက်ပေးလိုက်တာမင်းနဲ့အနေငယ်အကြမှာတော့ကလေးရဲ့သွေးဆုံနေတဲ့မျက်နှာတွေပန်းအောင်တန်းလာပြီးမျက်လုံးပွင့်လာခဲ့ပါတယ်။ဒေါက်တာအာဒမ်ရဲ့စံသက်ခံအားခုနလေးဒီကမှငိုတံတွေကြားခဲ့ပြီးမှအခုတော့ပျော်ရွှင်စွာရီမောတံတွေဖုံးလွှမ်းသွားခဲ့ပါတယ်။မွေးကင်းစားကလေးငယ်ရဲ့ငိုတံကလည်းအပြင်ကနေကြားနေရပါတယ်။ဒေါက်တာအာဒမ်ဟာပြန်ပြီးအသက်ရှင်လာတဲ့သမီးကိုကြည့်ရင်လက်တစ်ဖက်က SCB 590ကိုတွန်းထုတ်ပြီးထွက်သွားခိုင်းလိုက်ပါတယ်။ဒါပေမဲ့ SCB 590ကတော့သူ့ကိုနှိမ်ထုတ်လိုက်တဲ့အာဒမ်ရဲ့မိသားစုကိုတစ်ချက်လှမ်းကြည့်ပြီးအပြင်ကိုထွက်လာခဲ့တာပေါ့။အပြင်ရောက်တဲ့အခါမှာတော့တစ်ချက်ပြန်ကြည့်လိုက်ချိန်မှာပဲကလေးဟာ SCB 590ကိုရုတ်တရက်ပြန်ကြည့်လာပါတယ်။အဲ့ဒီနောက် SCB 590ကလည်းတစ်ချက်လောက်ပြုံးပြလိုက်ပြီးဆက်လျှောက်သွားခဲ့ပါတယ်။ခဏကြာမှတော့သူစည်းနာပညာရှင်တွေက SCB 590ကြောင့်ပြန်လည်အသက်ရှင်လာတဲ့ဆာရာလေးကိုစမ်းသပ်လေ့လာဖို့အတွက်ခေါ်သွားခဲ့ကြပါတယ်။ဒေါက်တာအာဒမ်ကလည်းသူ့ရဲ့သမီးကိုအခုလို SCB တွေစမ်းသပ်တယ်လို့စမ်းသပ်တာမျိုးကိုမလုပ်ဖို့အကြံဉာဏ်ပြောပေးမယ်ဘယ်သူကမှလက်မခံကြပါဘူး။ကျေးဇူးပြုပြီးခင်ဗျားတို့သတ်မှတ်ထားတဲ့ SCB 321ကို SCB စင်းကနေထုတ်ပယ်ပေးကြပါ။သူကဘယ်သူကမှအန္တရာယ်ပြုတာလည်းမဟုတ်။ပြီးတော့သူ့ရဲ့အစွမ်းကလည်းဘယ်သူကမှထိခိုက်သွားစေတဲ့အစွမ်းမျိုးလည်းမရှိဘူး။သူဟာသတ်မှတ်မိန်ကလေးတယောက်ပါ။သူ့ကိုထိန်းသိမ်းထားလို့လည်းကျွန်တော်တို့ Foundation အဖွဲ့အတွက်ဘာအကျိုးမှမရှိဘူးလို့အစည်းအဝေးမှာပြောတော့ Dr. Bright ကဟောဒါကခင်ဗျားရဲ့ပုံကိုကြီးကခံစားချက်နဲ့ပြောနေတာပဲ။အဖွဲ့အစည်းကတရားဝင်မဖဲထုတ်သေးပဲနားလည်မှုနဲ့ခင်ဗျားတင်ပြတယ်လို့ပြောလို့မရဘူး။သူ့ကိုဆက်လက်စမ်းသပ်မှုတွေလုပ်ရအောင်ပါပါ။ဒါကြောင့်ခင်ဗျားရဲ့တင်ပြချက်ကိုလက်မခံပါဘူး။ခင်ဗျားကိုတော့ထိန်းသိမ်းပြီးမစမ်းသပ်တာခင်ဗျားကံကောင်းလာပြီမှတ်ပါလို့ပြန်ပြီးပြောလိုက်ပါရယ်။အဲ့ဒီနောက်တော့ဒေါက်တာအာဒမ်ကလည်းဆက်လက်တင်ပြလိုက်ပြန်ပါရယ်။အခုလိုမျိုးဆက်ပြီးစမ်းသပ်နေအောင်မယ်ဆိုရင်သူမဟာငကူကအားမရှိတဲ့ကြားကစမ်းသပ်မှုတွေကြောင့်တည်သွားနိုင်တယ်။ဒါကြောင့်သူ့ကို SCB စီးရင်ကနေဖဲထုတ်လိုက်ပြီးစေယုံတင်လိုက်တာအကောင်းဆုံးမှာနောက်ဆုံးအနေနဲ့ခင်ဗျားတို့ကိုကြုံမိမယ်။ကြုံတို့မသိတဲ့အရာတွေစီကဘာတွေများသိယူနိုင်ပါလဲလို့မေးလိုက်ပါရယ်။ဆာရာဟာတေဂန်ဒီအခြေအနေကြီးဖြစ်လာခဲ့တာသူ့ရဲ့ပင်ကိုအားနေကြကြအောင်မှာသူ့ရဲ့ SCB ဘဝအကြောင်းမဟုတ်ဘူးအခုလဲသူ့အခြေအနေကတည်ငြိမ်နေပါပြီမကြခင်လဲအကောင်းပကတိပြန်ဖြစ်တော့မှာပါအခုတော့သူရှိတဲ့အရက်လဲရောက်နေတာကြောင့်အားလုံးလဲမျက်မြင်မှာမဟုတ်လားဒီအချက်တွေကပဲ SCB 321ကိုဆက်ပြီးသူ့တင်နာလှုပ်လို့ရတဲ့တက်တွေပဲလို့ဒေါက်တာ Bright ကပြန်ပြောတော့အာဒမ်လဲအစည်းအဝေးခန်းထဲကနေထွက်သွားခဲ့ပါတယ်အဲ့ဒီအချိန်မှာပဲ O5 Council အဖွဲ့ဝင်တယောက်ကမင်းလုတ်ခဲ့တာတွေကောင်းနေအာဒမ်ဒါပေမဲ့ foundation ဝင်တဲ့တယောက်အနေနဲ့ SCB ဘက်ကကာဝယ်ပြောပေးနေတာတော့မသိလျော်ဘူးလို့ပြောလိုက်တော့ဒီစကားကြောင့်အာဒမ်ဒေါသတွေအစွန်းဆုံးထိရောက်ရှိသွားခဲ့ပါတယ်။ခင်ဗျားတို့အဲ့လိုတော့မပြောနဲ့ဗျ။သူကကြောက်ရဲ့သွေးပါပြောရင်ကြောက်ရဲ့သမီးဗျာလို့អော်လိုက်ပါတယ်။ထေချာနားထောင်ဒေါက်တာအာဒမ်ကြောက်နောက်ဆုံးအချိန်သတိပေးလိုက်မယ်။ SCB 321ဟာခင်ဗျားရဲ့သမီးမဟုတ်လို့ဘယ်တော့မှလည်းခင်ဗျားရဲ့သမီးဖြစ်လာမှာမဟုတ်။သူ့ကို SCB အစင်းကဖဲထုတ်ဖို့နဲ့ထိန်းသိမ်းထားတဲ့နေရာကလွတ်ပေးနိုင်တဲ့တခုတည်းသောနီလန်ကသူ့ကိုအပြည့်ရှင်းတဲ့နေပဲရှိတယ်။ရှင်းပြီလားလို့ခက်ဆက်ဆက်ပြောတဲ့အခါမှာတော့အာဒန်လည်းဒေါသထွက်လို့လက်သီးနဲ့ရွေးလိုက်ပါတယ်။အဲ့ဒီအချိန်ဒေါက်တာ Bright ကလည်းအခုဆိုရင်တော့သဘောပေါက်ပြီထင်တယ်။ခင်ဗျားသွားနိုင်ပြီလို့သွားခွင့်ပြုလိုက်ပါတယ်။ SCB 321ဟာ SCB 590ရဲ့တခန်းထဲမှာအတူတူထိန်းသိမ်းထားတာဖြစ်ပြီးနေရာစလုံးလည်းတည့်နေကြပါတယ်။ဒီနေ့မှာတော့ SCB နေရာအခန်းထဲမှာပုံတွေဆွဲနေကြတော့အာဒမ်က SCB 590ကိုအပြင်ကိုခေါ်ထုတ်လိုက်ပါတယ်။ကောင်းလေခဏလာဦးမင်းတို့ပကြီးဆွဲတာကိုနောက်မှဆက်ပြီးဆွဲကြလို့ပြောလိုက်ပါတယ်အဲ့ဒီအချိန်အာဒမ်ရဲ့လက်ထောက်ဆရာဝန်တယောက်ရောက်လာပြီးအစည်းအဝေးမှာရဲရဲတောက်ပြောခဲ့တဲ့အတွက်အာဒမ်ပခုံးကိုပုံပြီးချီးကျူးလိုက်ပါတယ်ပြီးတော့ SCP 590ကိုလက်ညှိုးထိုးပြလိုက်ပြီးကျွန်တော်သဘောအရဆိုရင်တော့ဒီကောင်ကို SCP လို့တော့မခေါ်ပဲ590လို့ပဲခေါ်ရင်ဖို့ကောင်းမယ်သူကဂွားတစ်ခုဆိုရင်တော့သူ့ရဲ့နံပါတ်ပေါ့ဗျာတခြားလူတွေအတွက်အဖော်လုပ်ပေးတာထက်သူ့ကိုအတုံးချတဲ့ကရိယာလို့ပဲယူဆရမယ်လို့ပြောတော့ဟာမင်းသေချာနားထောင်အဲ့ဒီတယောက်လည်းငါသားပဲကွာငါသူ့ကိုကြိုက်တယ်လို့ခေါ်မယ်ဟုတ်ပြီလားမင်းနဲ့ဘာမှမဆိုင်ဘူးနားလည်လားဆိုပြီးအာဒမ်ကအောင်းငေါက်လိုက်ပါတယ်အဲ့ဒီအချိန်မှာပဲ SCB 321ဟာစာရွက်ကိုကက်ကြီးနဲ့ညှက်ရင်းလက်ကိုညှက်မိသွားပြီးငိုနေခဲ့ပါတယ်အဲ့ဒီနောက် SCB 590ကလည်း SCB 321ရဲ့ခေါင်းကိုလက်နဲ့ပုတ်ပြီးရှာမိတဲ့လက်ကိုကင်ထားပစ်လိုက်ပါတယ်ခဏလေးအတွင်မှာသွေးတွေထွက်နေတာရပ်ပြီးပြဲသွားတဲ့အရေပြားဟာလည်းအလိုလိုပြန်စိကအကောင်းတိုင်းပြန်ဖြစ်သွားခဲ့ပါတယ် SCB 590ဟာ SCB 321ရဲ့ခေါင်းကိုလက်နဲ့ပုတ်လိုက်ပြီးကဲကဲမငုံနေတော့တတိတ်ညမလေးလို့ပြောပြီးအာဒမ်စီကိုရှောက်လာခဲ့ပါတယ်။ပါဇက်ကလည်းအဖေတားလာပြီလို့ပြောလိုက်ပါတယ်။ဟုတ်ကဲ့ပါဒီတော့ SCB 590ကို SCB 321ကိုဒေါက်တာအာဒမ်ရဲ့ဖခင်တယောက်ဖြစ်တယ်လားမဖြစ်တယ်ဘူးလားဆိုတာကလည်းစိတ်ဝင်စားစရာကောင်းလွန်နေပါတယ်။ဒီတော့ပရိသတ်တို့အနေနဲ့လည်းဒီ SCB 590ရဲ့အကြောင်းလေးကိုနားထောင်ပြီးပရိသတ်တို့ရဲ့ထင်မြင်ယူဆချက်လေးတွေရှိခဲ့မယ်ဆိုရင်လည်းခေါ်မှမပေါင်းစွန့်နေပြတော့ဘူးတောင်းဆိုရင်ဒီကနေ့စီစဉ်လေးကိုတော့ကျွန်တော်ဒီနေရာမှာပဲအဆုံးသတ်လိုက်ပါတယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။